Hati naik nama, cucu ye duka jo ye, kalung ye ye yuknya ye, temelon di kotanya me. Mungkin mana solai amari ye. Isui halum cuai, di dekat suki arome, dalam sirau saya kuni me. Mana, no? Tako surale ngaye bawa. Hello, alo mengelah wah. Tungsa ni jenuh alo TV wah. Kau dah jenuh di ni. April lah dia ni jenuh ruh tungsa ni menang wah. Biru panlim lah jenuh di ni. Kau ni sah biru pion mesin orang meninggal di ni dari. Kita kah papa je ia suruh no sikui kau ini sen ni kau jom mual pihut wah suruh jenuh di ni menang wah. Di ni dia alo lingga bulu siwa. Alo jenuh meninggal di lari pergi ni ia suruh no kita kah papa kah wah. Mengapa ni tadi siwa itu awak kah jenuh ruh kabel ni. Pungguh kah biru jenuh utang kah transporter bahama guna mian kah. ทุกอย่างการส่งไปเราจะเราหาเงินมาไม่ได้กูซีซีใช้ในมือมาเพียบวันนี้เราจะเราไม่ได้เนี่ยทรานสโปร์ตบ้านเราจะเราตะเคียนอายาจงบ้าวันนี้เอาด้านซ้ายจะจู่ว่าจะเราไม่ได้อ่ะพี่ไม่ใช่เด็กที่ได้ไปดูท่าซีบีเราจะเราใช้ในทางนั้นแต่เราเรียกว่ามีลมก้าวมองจะเราปนีเราพี่ไม่รู้ผมจะทำอะไรบ่เอ็กซ์เซนต์ไปแต่ไปจะเราไม่ได้เนี่ยเช่นเช่นอะไรเราจะเราดูเรื่องหมดเดียวละบ่เลยจะเราด่าเชลูวันจีอันนี้จีพ่อจะเรามีว่าไปดูเรื่องทริปอย่างสู
ဘပြည်သူများရှောင်ရှားသွားလာကြပါရင်မြေတရခန့်ထားပါသည်ဆိုပြီးတော့ဆိုတော့အဲ့တော့မင်းတို့ transporter ဘာတခင်အားရကျွန်ဘွားဝါနေလူမိုင်းလေးစုမင်းတို့ကောင်နေမင်းတို့လှုပ်ထားတဲ့ကိစ္စတွေမင်းတို့ပြန်ပြီးတော့အပြေပေးခံရလိမ့်မယ်ဆိုတော့ကျွန်တော်တို့မတ်လ30ရက်နေ့ည9:00နာရီ10မိနစ်အချိန်ခန့်မှာကျွန်တော်ရန်ကင်းမြို့နယ်ပေါ့ထုတ်ဘူတောင်လမ်းမှာရှိတဲ့ The Yard Bar အနီးတွင်မင်းအောင်လိုင်းတားဖြစ်သူအောင်ပြည့်စုံပိုင်ဆိုင်သော Sky One Construction Company တောင်းဝန်ခံနေမင်းစောအားကျွန်တော်တို့ကားပေါ်အတက်တွင်အဝေးဒီမှာကျွန်တော်တို့အသုံးပြုပြီးတော့ဖောက်ခွဲတိုက်ခိုက်ခဲ့ကြအောင်ကျွန်တော်မတ်လ30ရက်နေ့ရတယ်အကိစ္စတက်လာပါတယ်ဆိုတော့ဆစ်စင်ရဲ့သတင်းထုတ်ပြန်ချက်ကိုကျွန်တော်ဘေးနားမှာချပေးထားပါတယ်နောက်ဆက်သွဲရရှိတဲ့သတင်းရဆိုရင်ဒီဘုံခွဲတိုက်ခိုက်ခံရမှုကြောင့်နေမြင့်စိုးဆိုကျွန်တော်အကောင်ကတိတ်ဆုံးသွားကြအောင်ကျွန်တော်ဘက်ကသိရှိရပါတယ်ဆိုတော့ကအများပြည်သူအားတဲ့အတင်းအဓမ္မစစ်ကြုံပြုနေတဲ့အကြမ်းဖက်စစ်တပ်နဲ့အားပေးအားမြောက်ဝမ်းဝန်းလှုပ်ဆောင်နေသူများအားလုံးကိုစီးရီးပြစ်မှတ်အဖြစ်ကျွန်တော်သတ်မှတ်ပြီးတော့တိုက်ခိုက်ချေမှုန်းသွားမှုဖြစ်ကြအောင်ကျွန်တော်တို့ Operation Flame OF အဖွဲ့အားကြေညာထားပါတယ်ကျွန်တော်တို့တတိယသတင်းကောင်းလေးတစ်ပုဒ်ကတော့စာတက်သွားတဲ့နမောက်ကအုတ်ကြီးဆိုပြီးတော့ကျွန်တော်တို့သတင်းမှန်ဖိုးစီ Telegram Channel ကမနေ့ကကျွန်တော်တင်ထားပါတယ်။ရက်ကွက်အုတ်ချုပ်ရေးတာဝန်အားတဲ့အပီးပန်နှုတ်ထွက်ပါတယ်မြေတိကိစ္စမှတာဝန်မယူတော့ပါဆိုပြီးတော့ပုံမျိုးမှကွက်တဲ့ရက်ကွက်ပါဆိုပြီးကျွန်တော်တို့နမောက်ကအုတ်ကြီးတယောက်ကတော့စောစီဆိုင်းဖို့တင်ပြီးတော့နှုတ်ထွက်သွားတယ်ဆိုတော့ကအသက်ပိုပါဆိုမင်းတို့အမြင်မမြင်ရသေးတဲ့မင်းတို့အုတ်ကြီးတွေကတော့ဆက်ပြီးတော့လုံးကြပါဘောတော့ငါတို့ဘက်ကလည်းဆက်ပြီးတော့ရှင်းလင်းဦးမယ်ဆိုတော့ကစောစီမင်းတို့ကပြောတယ်အမြင်မရပြီးတော့နှုတ်ထွက်မယ်ဆိုမင်းတို့ကောင်တွေအသက်ချမ်းသာရမယ်အဲ့ဒါမှမဟုတ်ဘဲနဲ့အတင်းအမှစစ်မှုတန်းကိစ္စမှာပြည်သူတွေကိုဆက်ပြီးတော့စိတ်ထုတ်ကပေးနေဦးမယ်ဆိုတော့မင်းတို့ရဲ့အိမ်တကောင်မခေါ်ဖဲနဲ့ရောက်လာလိမ့်မယ်ဆိုတော့ကျွန်တော်နောက်ထပ်သတင်းပို့ကတော့မနေ့ကရန်ကုန်မြို့မှာပေါ်ပွဲမှုတွေဖြစ်ပွားသွားခဲ့ပါတယ်အဲ့တော့မတ်လ31ရက်နေ့လမ်းမတော်မြို့နယ်ကျွန်တော်တနေရမှာမင်းညဆင်နိုင်ဝင်းကျင်ကျွန်တော်36မိနစ်ချိန်ခန့်၌ပေါက်ကွဲတဲ့အခြေကြားရပါသည်ဆိုပြီးတော့ကျွန်တော် eagle new မှာဖော်ပြထားပါတယ်ဆိုတော့ကျွန်တော်မောင်မောင်အားလုံးသိရတယ်မကျွန်တော်ခုနောက်ပိုင်းဆိုရန်ကုန်မြို့မှာပုံမှန်အခြေအနေမှာကျွန်တော်တို့ mission တွေကိုတစ်ခုပြီးတစ်ခုကျွန်တော်ဆောင်ရွက်နေပါတယ်ကျွန်တော်ဒီကြားထဲမှာကျွန်တော်ဒီမနေ့မင်းညဖြစ်ပေါ်သွားတဲ့ကျွန်တော် transporter ဘာကိစ္စဆိုရင်လေဒါမျိုးကိစ္စတွေအကြမ်းဖက်မင်းအောင်လိုင်းစစ်ကွေးတက်ကိုအားပေးအမြောက်လုပ်နေတဲ့ကိစ္စတွေအကြမ်းဖက်မင်းအောင်လိုင်းစစ်ကွေးတက်ကကျွန်တော်တို့မင်းအောင်လိုင်းတာတူတာအောင်ပြည်စုံနဲ့ပတ်သက်ဆက်နွယ်နေတဲ့အကုန်လုံးပြီးတော့အုတ်ကြီးစစ်စစ်ရတဲ့အကုန်လုံးကျွန်တော်ရန်ကုန်မြို့ပြပျောက်ကြားတက်ဖွဲ့တွေကျွန်တော်နှစ်တူကဆောင်ရွက်နေရဆိုတော့ကကျွန်တော်မောင်မောင်အဓိကပြောချင်တာကျွန်တော်တို့အထူးသဖြင့်ကျွန်တော်ဒီလိုမျိုးတော်လိုင်းတက်ဖွဲ့တွေကိုစီးစင်းနေရကျွန်တော်တို့ထောက်ပို့ပေးနေကျွန်တော် PRF မှာကျွန်တော်မောင်မောင်မတ်လအတွက်ကျွန်တော်တို့မပါဝင်ရသေးတဲ့မောင်မောင်တွေရောဧပြီလမှာကျွန်တော်ထောက်ပို့တာတရားဝင်ပါဝင်ခြင်းတဲ့မောင်မောင်တွေရောကျွန်တော်ဘေးနားမှာချပေးရတဲ့ PRF ကကျွန်တော် Facebook page မှာပဲဖြစ်ဖြစ် Messenger မှာဖြစ်ကျွန်တော်တို့ Telegram channel မှာဖြစ်ကျွန်တော်တွားရောက်ပြီးတော့ထောက်ပို့တာတရားဝင်နဲ့ပါဝင်ထမ်းဆောင်ပေးပါအောင်လို့ကျွန်တော်ဒီနားနေ speaker တွေလုပ်ပေးခြင်းပါလေကျွန်တော်ဒီလိုမျိုး machine တွေတစ်ခုပြီးတစ်ခုကျွန်တော်ဆောင်ရွက်နိုင်နေဆိုတာတော်လိုင်းတက်ဖွဲ့တွေရှိကျွန်တော်ထောက်ပို့ငွေစီးစင်းနေရဆိုတော့ကျွန်တော်အဓိကကျွန်တော်မောင်မားတွေတူးချင်းတယောက်ချင်းစီထောက်ပို့ပေးလိုက်တဲ့ PRF ကဝင်ငွေတွေအဓိကစီးစင်းနေကျွန်တော်ခုနောက်ပိုင်းဆိုရင်လည်းတင်နန်းစင်းဘွဲတွေကျွန်တော်ပေးတဲ့ညီကိုလေးတင်နန်းစင်းဘွဲတွေကျွန်တော်ခါစီစီလေးတွေတွေ့လာရလေလက်နဲ့တက်စင်ပွဲဘွဲတွေကျွန်တော်ရှိလာတယ်ပြီးတော့မြောက်ကမျိုးပေါ်မှာဆိုရင်ကျွန်တော်တို့ပျောက်ကြားတက်ဖွဲ့တွေဟာဒီလိုမျိုးကျွန်တော်တို့ခါစီစီလေးတွေ mission တွေဆောင်ရွက်နိုင်နေဆိုတာကျွန်တော်တို့ PRF ကကျွန်တော်ထောက်ပို့ငွေစီးစင်းဘွဲအရန်ကိုအရေးပါပါတယ်အဲ့တော့ကျွန်တော်မောင်မားတွေကျွန်တော်ဟိုလာရတယ်ဒီ PRF အတွက်ကိုကျွန်တော် speak out တွေလုပ်ပေးဖို့နည်းလေးမိနေရပါတော့အဲ့တော့ကျွန်တော်နိုင်တဲ့လောက်လေးတွေကျွန်တော်မောင်မားတွေလာပါကျွန်တော်တို့ရဲ့အတူတူရုံးကြမှာကျွန်တော်နိုင်တဲ့လောက်လေးတွေဒေါ်လာ20ကနေကျွန်တော်စပြီးတော့ PRF မှာထောက်ပို့ပောင်းပေးပါအောင်လို့ကျွန်တော်ပြောနေကျွန်တော်နောက်မှာဒေါ်လာရင်းနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်လေးတွေကျွန်တော်စပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာဒီရာတို့ကြီးပိုင်းနေတွေကဗီဒီယိုရဲ့ရေတရာတွေတမကအူပေါ့နော်ဒီဝိဇ္ဇာ line ဖြစ်တဲ့ဖုန်းကြီးတွေကိုပါကိုးွယ်လာတာကို
တွေ့ရတယ်ခင်ဗျာတက်ပြက်နေပြီနောက်တစ်ခုကလေအသေးရောက်လာပြီဆိုရင်ကျွန်တော်တို့တက်တော်ဝင်တယ်ဆိုတာလည်းမင်းအောင်လိုင်းအတွက်တော့ရတရားတမျိုးလို့ပြောရမှာပေါ့နော်ဒီရင်တွေတမောတွေကိုလည်းနံမီပေးတယ်နံမီပေးရင်လည်းတို့ကဟိုစစ်ပြင်းနံမီမျိုးတွေပေးတာမျိုးတွေပေါ့ရောက်လာတဲ့ခုနလိုတပီကတ်တွေနဲ့ကြိုက်ပြီးတော့ရတရားရှိတာမျိုးတွေအဲ့လိုကြိုက်ပြီးထွက်ကြတယ်လောက်လာတာကိုမြင်တွေ့ရပါတယ်အခုနောက်ပိုင်းဆိုရင်ဒီပိုက်လော်တွေပဲဖြစ်ဖြစ်ဒီလေးဒက်စကန်ဌာနချုပ်မှာရှိတဲ့ပုံမှုချုပ်အဆင့်တွေပဲရှိရှိတို့ဒီလက်မောင်းတွေမှာတွေနောက်တစ်ခုကဒီလက်တွေမှာတွေမှာဒီအနီချိုးလေးပေါ့အနီရခင်ဟိုတရိပ်ချိုးမျိုးအဲ့လိုမျိုးလေးတွေစောင်းလာတယ်တချို့ဆိုရင်လည်းဒီခန္ဓာကိုယ်မှာပေါ့လေဆလွယ်တိုင်းနဲ့အဲ့လိုမျိုးချိုးမျိုးကြီးရစအဲ့လိုစောင်းလာပေါ့နော်နော်အဲ့လိုမျိုးမရောက်လဲဘေးရဲရဲရဲယုံကြည်ပြီးတော့လင်းပိုင်းလို့လက်ပေါင်းမှာအဲ့လိုကျိုးတွေချီးပြလိုက်နေဆိုရင်ပဲဟိုတလောဆိုမင်းအောင်လိုင်းချမ်းပိတ်စေကိုရဟန်ကြီးဟာမခူရတုတ်တန်နေတဲ့အထိအောင်ပြတ်ကြရဲဆိုတော့ကျွန်တော်နောက်မှာဆက်ပြီးတော့ဗီဒီယိုဖိုင်လေးတွေကိုကြည့်လိုက်ရအောင်ဗျာပြည်သူတွေတင်မြောက်ထားတဲ့အစိုးရကိုမဲမတမာမှုပြုလုပ်ခဲ့တဲ့ဆိုပြီးအကြောင်းပြချက်နဲ့အာဏာသိမ်းတာဟာယုတ်တိမရှိဘူးဆိုတာသူကယုံကြည်ပါတယ်ဒီအချက်ကပဲသူ့ကိုစီဒီယန်လုပ်ပြီးပြည်သူရှင်ဝင်ခုလုံစီဖို့တွန်းအားဖြစ်စေခဲ့တာပါခုမင်းမဲမတနာမှုနဲ့မင်းဆွေးဆော်ထားတဲ့ဟာမင်းမဲငါတို့ဘက်ကတော့လိန်လေဦးမယ်ကွာလို့မင်းပြည်တွင်းဤပသတင်းတော့လည်းရှိရွာလို့ဟိုဘက်ဒီဘက်သူ့ဖွဲ့ကိုဖွဲ့တွေလည်းရှိရတခြားပုံကိကပါတီတွေလည်းရှိရွာလို့မင်းစောင့်ကြတာမင်းမဲရုံနေအဲ့ဟာမင်းဟိုသူတို့ကမင်းဟာလိန်ပါလေဆိုတော့မင်းသူတို့တင်ပြတဲ့အစိုးရကြီးကိုမင်းပြုတ်ချပြီးမှမင်းအတင်းအဓမ္မကြီးသွားတက်ယူရပြည်သူတရားလုံးကမင်းတော်လန်လက်စစ်ပွဲကြီးဖြစ်သွားတာကြီးကိုမင်းငါမတိုက်နိုင်တော့ဘူးလို့အားကြတော့လို့မင်းအခုဆိုတက်ချက်ဇော်မင်းဦးတယောက်ထိုင်းမြန်မာနယ်စပ်တနေရာမှာမိသားစုနဲ့အတူသူတက်ကျွမ်းတဲ့အလုပ်တွေနဲ့ဘဝကိုအေးချမ်းစွာဖြတ်သန်းနေပါတယ်။စပိန်အဟောင်းတွေပြောင်းပြင်းပြီးအယောင်ဝင်လုပ်တာတွေနဲ့စိုက်ပျိုးရေးအလုပ်တစ်ခုမှဥဆောင်လုပ်ကင်ပေးနေရတာကြောင့်စားဝတ်နေရေးမပူပင်ရတဲ့ဘဝတက်မှာအခြေကျနေပါပြီ။ကဲအဲ့တော့မင်းတို့ဟိုဘက်ရက်ကွက်ကအမြင်မရသေးတဲ့စစ်ခွေးတွေမြင်တိုင်းပဲဆိုတော့ဒါကဒီကျွန်တော်တို့အကြမ်းဖက်မေးအောင်လိုက်စစ်ခွေးကျွန်တော်တို့ငရဲကန်းလေးရည်လက်မြောက်လာတဲ့ပြည်သူ့ဘက်ကိုရက်တည်လာတဲ့စီဒီယန်တက်ချက်ကြီးရဲ့သူ့ရဲ့ဘဝချင်းကြီးအခုဆိုရင် AI အကြောင်းကိုသူ့မှာအပူမရှိတော့ဘူးအိမ်မက်တွေအကောင်တွေဖော်လို့ရပါပြီမျောလင်းချက်တွေရှိပါပြီဆိုတော့မင်းတို့ကောင်တွေဘာတွေတူဝင်နေရလဲအဲ့တော့စောစီမင်းတို့ကောင်တွေတော်လိုင်းတက်ဖို့ရင်ဆက်သွဲပြီးတော့စီဒီယန်လုံးရင်လုံးဓာတ်မှုတွေရှေ့တန်းရောက်နေပြီဆိုရင်တော့အလံဖြူထောင်ပြီးတော့လက်နဲ့ချတာအကောင်းဆုံးပဲလို့ငါတို့ခဏခဏဒီနားနေပြောပါတယ်အဲ့တော့ကျွန်တော်နောက်မှဆက်ပြီးတော့ဗီဒီယိုဖိုင်လေးတွေကိုကြည့်လိုက်ရအောင်ဗျာမင်းအောင်လာပြောတာပါတယ်သူ့ထားမယ်ဆိုလို့ဟောလာတက်ပြည့်စုထားမယ်ဆိုလို့တင်းနေလာပြီးစင်းလာပြီးတာအဲသူမရှိလို့ဓာတ်ပုံရပြန်လိုက်တယ်နော်ရုံနေတယ်ယူစင်းလာပြီးတာဒါလေးစင်ပွဲလူလူကြွားကြွားအဲခိုင်ဝင်တဲ့ခံစဲဒီလူလူလာတော့ကကြီးမှပြောရလားစိတ်ကောင်းတွေ့ကြရရရှမ်းတော့ကျမတည်ကြရရမြေအေးပါကုန်လုံးကြွားသိကောင်းမှန်ပြန်ချင်တာဒါဝိစေဝဲလူလူကြွားကြွားတိုက်ဝဲလည်းညမစဲဒီဝန်လူလာတော့ကကြီးမှပြောရပြစိတ်ကောင်းပြေပြေကြရဆံမြတွင်မှသေးကြရခရီးအေးမှာကိုလုံးကြွားမြင်ပြီးနဲ့ခိုင်ခိုင်ကပြုံးကုန်ပြေဝါသစ္စေရဲ့သို့ဖွင့်ပြကြကြကြမလာကိုယ်လိုက်ကြအဲ့တော့ကျွန်တော်မုံမလေးတကြံချင်းလေးရတယ်ကျွန်တော်အရန်ကိုကောင်းပါအဲ့တော့ကျွန်တော်ညီကိုလေးကမ်ပိန်းလေးမှာလည်းတွားရောက်ပြီးတော့ကိုကြီးပေးပါအောင်လို့ကျွန်တော်ဒီနားတွေပြောချင်တယ်ဆိုတော့ကျွန်တော်နောက်ပါနောက်ထပ်နားထောင်မှာကျွန်တော်တချင်းလေးတစ်ပုဒ်ကတော့ကျွန်တော်တို့ရဲ့ဒီအကိုကြီးတင်းဆိုကျွန်တော်တို့ဥဆိုကိုတိုင်ဆိုရတဲ့အောင်မြင်စွာစွန့်ခွာလာရလားဆိုချင်းလေးတစ်ပုဒ်ကိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာဝက်ပြေးဝက်ပြေးစကံကုန်းမှာတကောင်းသမီးမှမကြံအောင်ဖျက်ပြေးကြရတာတို့ပဲအောင်မြင်စွာဆုတ်ခွာလာတယ်လားဟဲ့ဟုတ်တယ်အဲ့ဒါဖြစ်နေတာနေစားဖျက်ပြေးတိုင်းတစ်ပါးတွေယွန်ရှာရှုံချစရာထင်သေးကြမဲ့ဟာတို့ပဲအောင်မြင်စွာဆုတ်ခွာလာတယ်လားဟဲ့ဟဲ့ဟဲ့အောင်မြင်စွာဆုတ်ခွာတဲ့တောင်ပြင်မှာလွတ်တဲ့ဖွေးတဲ့ဥပမာဖွေးရုံမှာရုံမှာပျက်စီးတဲ့ဒုက္ခရတမီနဲ့နှုတ်မှာကတော့ချက်ချီးပွက်နေစေရဲ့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 အောင်မြင်စွာဆုတ်ခွာလာတယ်လားအမှန်တည်းပဲဆုံးငယ်ချံငယ်ခဲရန်တွေတပုံပင်လက်နဲ့တွေ
ချမ်းသာဆုံးရှုံးတာကိုပဲအောင်မြင်စွာဆုံးခွာရတယ်လားဟေးဟေးဟေးဆုံးမရတော့ဘူးလမ်းပန်းတွေနေမြေနဲ့အချုပ်ချလဲလွဲလွရတာကိုပဲအောင်မြင်စွာဆုံးခွာရတယ်လားဟေးဟေးဟေးအောင်မြင်စွာဆုတ်ခွာတဲ့တောင်မြင်မှာလွတ်တဲ့ခွေတို့ဥပမာခွေရုပ်မှာဒုက္ခရတဲ့မင်းနဲ့ရုပ်မှာပျက်စီးတဲ့လူမှာကတော့ချက်ချီးပွက်နေစေရဲ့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 အောင်မြင်စွာဆုတ်ခွာရတဲ့လားဟေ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 းကဲတော့အောင်မြင်စွာဆုခွာလာရလားဆိုကျွန်တော်အချမ်းပဲစိတ်ကုန်စီဘက်ကဇော်မဲလို့အောက်တန်းစားပြောင်းလင်းပြောင်းစားအမြဲတမ်းဖိပိတ်ပင်ကြီးနဲ့ကျွန်တော်စကက်လုံးကိုထိထိမိမိနဲ့တချင်းဆက်ဆိုတာကျွန်တော်တို့ဦးစိုးရဲ့တချင်းလေးပြီးတဲ့နောက်မှာကျွန်တော်နောက်ထပ်တချင်းလေးတစ်ပုဒ်ကျွန်တော်ရှိပါသေးတယ်ကျွန်တော်ဒီနေ့ကတော့ဘောမတွေပြီးတော့ပါပဲလေကျွန်တော်ဘောတို့မတွေတော်လိုင်းနဲ့ပတ်သက်တဲ့အကြောင်းလေးပဲကြီးသွားဖို့ရှိတယ်ဆိုကျွန်တော်နောက်မှာကျွန်တော်တို့ဥစဉ်သေးရဲ့ဗီဒီယိုဖိုင်ထဲမှာကျွန်တော်အများအားကိုကျွန်တော်အားပေးခဲ့ရတယ်ကျွန်တော်တို့ရဲ့ကိုယ်ကြီးလူရှင်တော်ကိုစိန်ပန်းဆိုတဲ့နောက်ထပ်တချင်းလေးပုံရှိပါသေးတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာအခုဂီတာကြီးကင်ထားတယ်ဆိုတော့ဟိုဇာလေးကျွန်တော်တချင်းလေးတစ်ပုတ်လောက်ဆိုပြပါလားတချင်းမရဘူးအမဟုတ်လေးရတချင်းလေးတစ်ပုတ်လောက်ကျုံတော့လေးကျုံတော့လေးအခုဂီတာကြီးကင်ထားဆိုတော့ကျွန်တော်တချင်းလေးပဲနားထောင်ရင်အာဆိုပြလို့တော့မဖန်းကန်ဘူးလို့အာဖန်းကန်ရတယ်ဒီမှာခဏပဲကျွန်တော်ဒီမှာပဲနားထောင်ပါပဲရတယ်လည်းဆိုပြရတော့ပါအဆင်ပြေတော့ပါဟုတ်လိုင်းမတော့မတင်ဘူးဟုတ်ဟုတ်ရတယ်လိုင်းကိုတော့မတင်နေတော့လေကောင်းဟောရောက်ပဲရောက်လာပြီမာနာမလို့မစင်ကျင်နာလားဘာဝမလို့မစင်ကျင်နာလားမင်းမေကိုငါပြေပါမယ်မှန်ကန်လာတော့ပါဦးဂျုံမူကြီးကတကယ်တော့မြမပြည်ရဲ့အရှိတာကိုကိုဂျူဂျူကိုအမင်းရှာကြွေခဲ့တယ်မှန်တယ်လေတကူဆိုရလဲငါရဲ့ဘဝမှာဓမ္မဆိုတာလဲလောကကိုသိပါရဲ့ရာရာကိုကိုမစင်မှုခုနေရတိုင်ငါစစ်တပါပြည်နဲ့အကုန်လုံးရင်းရတဲ့ပါကြာရင်တော့ပြုတ်ပြုတ်ပြုတ်တော့မှာမှန်ပဲဘာတည်နိုင်နာမကျွချူရဲ့ဒုက္ခကျုပ်ရဲ့ကာလုံးရဲ့ရဲ့ရုပ်များရဲ့ဓမ္မလွန်တိခေါ်သွားရမယ်နော်ကိုစိမဆိုလိုက်အမှန်ကြီးပဲအလုံးကြွားရင်ဒီတကားဆိုပြရတော့မယ်အသက်မရှိတော့စိတ်ခိုးနေမယ်မှန်လေနော်တကူဆိုတာလဲငါရဲ့ဘဝမှာတပြဆိုတာလဲငါရဲ့အတ္တပါရာရာကုန်ကူမစင်မှုခုနေရတိုင်ရင်တည်ရငါစစ်တပါပြည်တဲ့အကုန်လုံးရှင်းများလက်ပါကြာရင်ကွယ်ပြုတ်ပြုတ်ပြုတ်တော့မှာအာကောင်းလိုက်တာညာငါတီးငါရဲ့နာမချစ်ချူရဲ့ဒုက္ခကြုံရဲ့ကာလုံးရဲ့အဲ့ပိုင်အချိန်ဆုံးပဲညာရဲ့ဇမလွန်တီးခေါ်သွားရမင်းအကုန်သာပေါ်သွားပါဘောမအော်တန်စားလိုက်မိုက်တယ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 ်အခုကျွန်တော်အဲ့ဒါကြီးကျော်တင်လိုက်ပြီနော်ဟာတော့လုံအဲအတင်လိုက်မတင်ကျော်တင်လိုက်နော်မလုံးနဲ့မလုံးနဲ့ဆိုတော့တချင်းရတပုတ်ဆုံးသွားတယ်ဆိုတော့ကမင်းအောင်လိုက်တင်တော့ဒီကိစ္စတွေအပါအဝင်ကျွန်တော်တို့ဘောမအောက်တန်းစားတွေပါခေါ်သွားပါလို့ကျွန်တော်ဒီနားနေပြောချင်တယ်ဆိုတော့ကျွန်တော်ဒီနေ့မနေ့ပိုင်းလေးရတော့ဘောမတွေရဲ့ဗီဒီယိုခွန်မှာပါပဲနဲ့ကျွန်တော်မော်မားတွေတချင်းလေးနဲ့ကျွန်တော်စုံစုံလေးလေးနဲ့ကျွန်တော်ထည့်ပေးထားတယ်ဆိုကျွန်တော်မော်မားတွေစစ်ကျင်တဲ့ကိုရားလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲကျွန်တော်မော်မားကျွန်တော် PRF မှာနိုင်တဲ့လောက်လေးတွေကျွန်တော်ထောက်ပို့တာတယောက်ရင်းနဲ့ပေါင်ပေးပေါင်လို့ပြောနေကျွန်တော်ကတော့ထုံးစံတိုင်းပဲညနေကြမှာပဲနောက်ထပ်ဗီဒီယိုဖိုင်လေးတစ်ပုတ်နဲ့ပြန်လာခဲ့ပါဦးမယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုတော့စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ Thank you.